ပဲမင်္ဂလာပါရှင်မြန်မာနိုင်ငံအတွင်းမှာဖြစ်ပျက်နေတဲ့သတင်းများကိုပြောပြချင်ပါတယ်ဖာကတ်မြို့နယ်ဝါရဇွတ်ကျေးရွာအတွင်းသို့ရှာတူဇွတ်ခလာယာနှစ်ကိုခွန်စစ်ကောင်စီတပ်စခန်းမှလက်နက်ကြီးများဖြင့်ပစ်ခတ်ခြင်းကြောင့်ရွာသားများထိတ်လန့်ပြီးကြောက်ရွံ့နေကြောင်းသိရသည်ယင်းလက်နက်ကြီးသည်ယနေ့နေ့ည၈နာရီခန့်ကကျေးရွာအတွင်းသို့ကြားရောက်ပောက်ကွဲခဲ့ခြင်းဖြစ်ပြီးလေးကြိမ်ပောက်ကွဲခဲ့ခြင်းဖြစ်သည်ထိုလက်နက်ကြီးများသည်နမ်ဆိုင်ခါတရားအောင်နမ်ဆိုင်ချောင်းရေထဲတွင်2ကြိမ်နှင့်နမ်ဆိုင်ရက်ွက်အတွင်းသို့တစ်ကြိမ်ပောက်ကွဲခဲ့ခြင်းဖြစ်ကြောင်းရွာသားတဦးကမြစ်ကြီးနားသတင်းချန်နယ်သို့ပြောခဲ့ရယ်ရက်ွက်အတွင်းပောက်ကွဲလာတော့ကြောက်နေကြတာလူမရှိရဲ့ခြံထဲပောက်ကွဲခဲ့တာထိခိုက်ဒဏ်ရာတော့မရှိဘူးနှစ်ဖက်တက်ကနေတိုက်ပွဲဖြစ်တာလည်းမဟုတ်ပဲနဲ့ရွာထဲလက်နက်ကြီးတွေပစ်လာတော့လုံးဝမတရားဘူးဟုပြောတယ်။ဒေသခံရွာသားများကယူစနာကုမ္ပဏီမီးရှို့ဖျက်ဆီးသည့်ကိစ္စကြောင့်ရွာအတွင်းသို့လက်နက်ကြီးများပစ်ချင်းဖြစ်နိုင်ကြောင်းသုံးသပ်နေကြတယ်။မြန်မာနိုင်ငံမှာဖြစ်နေတဲ့အကြက်တဲကိစ္စကိုဆွေးနွေးဖို့အင်ဒိုနီးရှားနိုင်ငံမှာအာဆီယံနိုင်ငံကခေါင်းဆောင်တွေတွေ့ဆုံကြမယ်လို့ဘရူနိုင်းနဲ့မလေးရှားဆိုးရွားတွေကမနေ့ကပဲကြေညာသွားခဲ့တဲ့အကြောင်းဘီနာရီသတင်းမှာဖော်ပြထားပါတယ်။ဘယ်နေ့တွေ့ကြမလဲဆိုတာတော့မပြောပါဘူး။အာဆီယံ10နိုင်ငံကအဆင့်မြင့်ခေါင်းဆောင်တွေအာဆီယံဌာနချုပ်ရှိတဲ့အင်ဒိုနီးရှားနိုင်ငံဂျာကာတာမြို့တော်မှာတွေ့ဆုံပြီးမြန်မာနိုင်ငံအတွင်းဖြစ်ပျက်နေတဲ့အခြေအနေတွေကိုဆွေးနွေးဖို့သဘောတူခဲ့ကြပါတယ်။အာဆီယံရဲ့အခုလိုဆွေးနွေးမှုတွေကိုတရုတ်နဲ့ရုရှားနိုင်ငံတွေကလည်းအားပေးထောက်ခံထားကြပါတယ်။အသင်းဝင်နိုင်ငံရဲ့ပြည်တွင်းရေးကိုဝင်မဆွတ်ဖက်ရေးဆိုတဲ့အာဆီယံအသင်းမှမူဝါဒချမှတ်ထားပေမဲ့လည်းမြန်မာနိုင်ငံအတွင်းကပြဿနာတွေဟာနယ်စပ်တွေကိုဖျက်ချော်ပြီးအာဆီယံအပါအဝင်အိမ်နီးချင်းနိုင်ငံတွေကိုပါရိုက်ခတ်မှုတွေရှိလာခဲ့တာကြောင့်အာဆီယံနိုင်ငံတွေအကြားဆွေးနွေးမှုတွေအကြိမ်ကြိမ်လုပ်နေရပါတယ်။လူရွှင်တော်ဇာကနာဖန်းစည်းခံရလူရွှင်တော်တရုတ်ဆောင်ဇာကနာတောင်မွေမြို့နယ်မှာဖန်းစည်းခံရကြောင်းသူနဲ့ရင်းနှီးတဲ့လူရွှင်တော်ငပြောကျော်ကသူရဲ့လူမှုကွန်ရက်မှာရေးသားထားပါတယ်။တောင်မွေမြို့နယ်166လမ်းမှာဖန်းစည်းခံရတာဖြစ်တယ်လို့လည်းပို့စ်ကရေးသားထားပါတယ်။ဒါ့အပြင်လူရွှင်တော်တချို့ကလည်းဇာကနာဖန်းစည်းခံရတယ်လို့လူမှုကွန်ရက်တွေမှာရေးသားထားပါတယ်။စစ်ကောင်စီကနိုင်ငံတော်အကြီးညိုပြက်စီမှုပုံမှား905ကကြီးနဲ့စာပေဂီတရုပ်ရှင်သတင်းမီဒီယာကပုံကိုတချို့အပါအဝင်ထင်ရှားကျော်ကြားသူပေါင်း80ခန့်ကိုအမှုဖွင့်တရားစွဲဆိုထားပြီးထုတ်ပြန်ထားသလောက်စာရင်းတွေထဲမှာဇာကနာကတော့ထည့်သွင်းဖော်ပြထားတာတော့မတွေ့ရသေးပါဘူး။ဇာကနာဟာ88အလွန်စစ်အစိုးရလက်ထက်နဲ့2009ရွှေဝါရောင်တော်လှန်ရေးကာလတွေမှာနိုင်ငံရေးလှုပ်ရှားမှုတွေကြောင့်ဖမ်းဆီးခံခဲ့ရပြီး2009မှာ electronic ဆက်သွယ်ရေးပုံမှန်တွေအပါအဝင်နိုင်ငံရေးပုံမှန်တွေနဲ့တရားစွဲဆိုခံရပြီး1200ရှိကြခံခဲ့က2012ခုနှစ်အောက်တိုဘာလမှာလူငင်းချမ်းသာခွင့်နဲ့ပြန်လည်လွတ်မြောက်လာခဲ့ပါတယ်လက်ရှိစစ်အာဏာသိမ်းပြီးတဲ့နောက်ဖေဖော်ဝါရီ1ရက်ကစပြီးပုံမှား905ကကြီးနဲ့အမှုဖွင့်ထားတဲ့အမှုပညာရှင်နဲ့ထင်ရှားကြော်ကြားသူတွေထဲမှာတရုတ်ဆောင်လူမင်းကအစောဆုံးဖမ်းဆီးခံရတာဖြစ်ပြီးတရုတ်ဆောင်ရဲတိုက်ကတော့ April 4ရက်နေ့ကသမိုင်းမြို့နယ်မှာဖမ်းဆီးခံထားရပါတယ်။အဲ့နောက်သတင်းမီဒီယာနယ်ပယ်တွေထဲမှာဆိုရင်မြန်မာ Post သတင်းချန်နယ်ကအဲဒီဒါကိုဇင်းတော်နိုင်လေဘူရထောင်မြို့နယ်မှာဖမ်းဆီးခံထားရပါတယ်။ထိုင်းနယ်စပ်ဒုက္ခသည်စခန်း9ခုမြန်မာစစ်တပ်လေကြောင်းတိုက်ခိုက်မှုဆိုရင်ဖွဲ့ရှိရှမ်းပြည်နယ်နဲ့ထိစပ်နေတဲ့မြန်မာထိုင်းနယ်စပ်တလျှောက်ဒုက္ခသည်စခန်း9ခုမှာနေထိုင်ကြတဲ့အိုးအိမ်ပြောင်းရွှေ့နေထိုင်ရတဲ့သူ6000လောက်ဟာဆိုရင်မြန်မာစစ်တပ်ရဲ့လေကြောင်းစစ်ဆင်ရေးလုပ်မဲ့အန္တရာယ်နဲ့ရင်ဆိုင်နေရတယ်လို့မြန်မာနောင်သတင်းမှာဖော်ပြထားပါတယ်။ထိုင်းနယ်စပ်ရှမ်းပြည်နယ်ဒုက္ခသည်များဆိုင်ရာကော်မတီ SSRCTB ကထုတ်ပြန်တဲ့ကြေညာချက်အရဆိုရင်အဲ့ဒီဒေသတစ်လျှောက်မှာမြန်မာဘက်ကထိုးစစ်ဆင်ဖို့ရှိနေတာကြောင့်သတိထားဖို့မြန်မာစစ်တပ်ရဲ့တာချီလိပ်မြို့နယ်နယ်စပ်ရေးရာကော်မတီပြီးခဲ့တဲ့သတင်းပတ်မှာထိုင်းစစ်တပ်ရဲ့မေဆိုင်နယ်စပ်ရေးရာအဖွဲ့ကိုအကြောင်းကြားထားတယ်လို့ဖော်ပြထားပါတယ်
မြန်မာစစ်တပ်ကနယ်စပ်တစ်ချောင်းမှာရှမ်ပီပြန်လည်တူထောင်ရေးကောင်စီRCSSSA ကိုထိုးစစ်ဆင်ဖို့ပြင်ဆင်နေကြောင်းတိုက်ခိုက်မှုတွေအတွင်းထိုင်းမီပေါ်ကိုမြန်မာစစ်တပ်ကြီးမကြရောက်အောင်လှုပ်ဆောင်မှာဖြစ်ကြောင်းမတ်လ3ရက်နေ့ကပေးပို့တဲ့စာရဲမှာဖော်ပြထားတယ်လို့ဆိုပါတယ် RCSSSA အဖွဲ့ဟာထိုင်းနိုင်ငံချင်းမှာချင်းရိုင်နဲ့မေယောင်ဆိုင်ပြည်နယ်တွင်အတွင်းမှာအခြေစိုက်ထားတာဖြစ်ပါတယ်။အဲ့ဒီပြည်နယ်တွေထဲမှာမြန်မာဒုက္ခသည်စခန်း၅ခုရှိနေဖြစ်တဲ့အတွက်စခန်းတွင်းနေထိုင်သူဒုက္ခသည်တွေအတွက်ထိုင်းနယ်စပ်ရှမ်းပြည်နယ်ဒုက္ခသည်များဆိုင်ရာကော်မတီကစိုးရိမ်ကြောင်းပြောပါတယ်။ ဒီဒုက္ခသည်တွေဟာမြန်မာစစ်တပ်ရဲ့တိုက်ခိုက်မှုတွေကြောင့်1960ခုနှစ်တွေကတည်းကဒီစခန်းတွေမှာရောက်ရှိခိုးလုံနေကြတာဖြစ်ပြီးအဲ့ဒီအချိန်တုန်းကရှမ်းပြည်နယ်ကနေထွက်ပြေးလာတဲ့ဒုက္ခသည်ကတုံတောင်းလောက်ရှိပါတယ်။မကြာသေးခင်ကပဲမြန်မာစစ်တပ်ရဲ့တိုက်လေရင်တွေပြန်ဝဲနေရတွေ့ရပြီးလေကြောင်းဒုက္ခသည်တွေလုလာရင်ပြေးစရာမီမရှိတဲ့အတွက်ဒုက္ခသည်တွေစိုးရိမ်နေကြတယ်လို့ ဒုက္ခသည်များဆိုင်ရာကော်မတီကပြောပါတယ်။ထိုင်ဝမ်ကျွန်းအနီးတရုတ်ရေတပ်စစ်ရေးလေးကျင့်တရုတ်လေရင်တင်သင်္ဘောအုပ်စုတစုဟာထိုင်ဝမ်ကျွန်းနားမှာစစ်ရေးလေးကျင့်နေပြီးဒီလိုလေးကျင့်တာမျိုးကိုပုံမှန်လုပ်သွားမယ်လို့တရုတ်ရေတပ်ကတနင်္လာနေ့နှောင်းပိုင်းမှာထုတ်ပြန်ထားပါတယ်။ဒါဟာတရုတ်က သူပိုင်အဖြစ်ကျင်ညာထားတဲ့ထိုင်ဝမ်ကျွန်းနားမှာနောက်ထပ်တင်းမာမှုပိုတိုးလာမယ်အလားလာပဲဖြစ်ပါတယ်။ဒီမိုကရေစီကျင့်သုံးတဲ့ထိုင်ဝမ်ကျွန်းဟာသူတို့ပိုင်ဖြစ်တယ်ဆိုတာကိုပြဖို့တရုတ်ကပို့ပြီးအပြင်းထန်လှုပ်လာတာနဲ့အမျှသူတို့ကျွန်းနားမှာတရုတ်စစ်ရေးလှုပ်ရှားမှုတွေမကြာသေးခင်လတွေအတွင်ပိုစိတ်ဝင်စားလာတယ်လို့ထိုင်ဝမ်ကပြောထားပါတယ်။ တရုတ်နိုင်ငံရဲ့ပထမဆုံးလေယာဉ်တင်သင်္ဘောဖြစ်တဲ့စစ်သင်္ဘောအုပ်ဟာထိုင်ဝမ်ကျွန်းအနီးရေပြင်မှာပုံမှန်စစ်ရေးလေ့ကျင့်မှုတွေလုပ်နေတယ်လို့တရုတ်ရေတပ်ကပြောပါတယ်။ရွေချက်ကနိုင်ငံတော်အချုပ်အချာအာဏာဘေးကင်းလုံခြုံမှုနဲ့ဖွံ့ဖြိုးရေးဆိုင်ရာအကျိုးစီးပွားရေးတို့ကိုကာကွယ်နိုင်စွမ်းအားပိုကောင်းစေဖို့ဖြစ်ပါတယ်လို့ဆိုလိုပါတယ်။ အနာဂတ်မှာလည်းအလားတူစစ်ရေးလေ့ကျင့်မှုတွေပုံမှန်လိုလုပ်သွားမယ်လို့တရုတ်ရေတပ်ကပြောပြီးအသေးစိတ်ကိုတော့မပြောပါဘူး။ထိုင်ဝမ်ပတ်ပတ်လည်းဝင်ရင်နဲ့ရေပြင်ကအခြေအနေကိုအပြည့်အဝနားလည်သိရှိထားပြီးဒီကိစ္စကိုတင်းလျော်သလိုကင်တွယ်လုပ်ဆောင်နေတယ်လို့ထိုင်ဝမ်ကာကွယ်ရေးဌာနကပြောပါတယ်။ တမရော်သားများစစ်တပ်မှထွက်ခွာရန် CRPH မှာကျင်ရပြည့်ရဲ့နောက်မော်လမြိုင်ရေတပ်မှစစ်သည်15ဦးထွက်ပြေးမော်လမြိုင်မြို့မှုပုံရေတပ်စခန်းငယ်မှာရေတပ်သားအရာရှိတအူးအပါအဝင်15ဦးတပ်ထဲမှထွက်ပြေးသွားကြောင်းဒေသခံတချို့ကအတည်ပြုခဲ့တယ်။စီဒီအမ်လုံးမဲ့အတွက်လာမိသည့်အကြောင်းအရာကြောင့်ထွက်ပြေးမှုအသေးစိတ်ကိုမသိရသေးတော့လဲအဆိုပါထွက်ပြေးသူများ ယူနီဖောင်းနဲ့တကွာထွက်ပြေးခဲ့ခြင်းဖြစ်ကြောင်းစခန်းအနီးဝန်းကျင်မှာဒေသခံတအူးကအတည်ပြုခဲ့တယ်။စခန်းကစခန်းငယ်လေးပါစစ်သဘောအသေးတစ်စီးလောက်ပဲအရင်ထဲကကမ်းပတ်သွားလာနေတာလက်နက်တွေသဘော်တွေတော့မယူသွားဘူးကြတယ်အသေးစိတ်တော့ကျွန်တော်တို့လည်းမပြောပြတတ်သေးဘူးလုံခြုံရေးတင်းကျပ်နေလို့ဟုငင်း၎င်းကပြောဆိုရဲ ယနေ့မနက်ပိုင်းကစပြီးမော်လမြိုင်မြို့အတွင်အဆိုပါစခန်းအနီးတမကလာမှုတန်းတလျှောက်စစ်သားနှင့်ရဲများသွားလာနေကြောင်းမော်လမြိုင်မြို့ဒေသခံတအူးကအတည်ပြုခဲ့ရေတပ်သားများထွက်ပြေးမှုကြောင့်လိုက်လံရှာဖွေနေခြင်းဖြစ်နိုင်သည်ဟုမော်လမြိုင်မြို့ဒေသခံတချို့ကသုံးသပ်ကြရဲ။ တမရော်သားများအနေနဲ့ပြည်သူနဲ့ပူးပေါင်းရန်စစ်တပ်မှထွက်ခွာလာပါကစစ်တပ်သားဖြစ်ကြောင်းထောက်ခံစာမှအပလက်နက်များယူဆောင်လာခြင်းမပြုရန် CRPH မှကျင်ညာပြီးတဲ့နောက်ယခုလိုရေတပ်စစ်သည်များထွက်ပြေးလာခြင်းသည်ပထမဆုံးဖြစ်လာခဲ့။အခြားတစ်ဖက်တွင်မူ KIA တမရော်ကလည်းပက်ပြောင်းလိုသည့်တမရော်သားများကိုကြိုဆိုကြောင်းစာထုတ်ခဲ့သလိုအာနာသိန်းစစ်ကောင်စီကလည်းရင်းခဲ့သို့ထုတ်ပြန်မှုကိုပြန်လည်တုတ်ပြန်ကြေညာလျက်ရှိပြီးလက်နက်ကင်များကိုအလင်းဝင်ရန်ကြေညာလျက်ရှိရဲ့။မြန်မာစစ်ကောင်စီပေါ်တန်ခတ်ရေးယူမှုရုရှားကန့်ကွက်မြန်မာစစ်အာဏာသိမ်းကောင်စီပေါ်
但看也有没吃没打过干过的仗，我想那人家的跟你表白的，那些密码阿那办内部，但看也有了把柄。陈超 P R B R 里哈，提醒我们西北带过安内几百的，这边毕竟不你不看 P R 中部的路皮巴来买路，我想那人也差异三样，表款也得五个国家币，莫斯科车站 Interfax 的电塔那个也他讲 ，Radar 的电码破表查完的。阿那等石岗是岗上，不抽木鸡没安来把玩。泰坦石不抽对呢，也得配泰班大文西度瑞个 ，American 呢必定要把玩。阿那那眼抽个，但看也有木对，恰没他把的。这边石德班西巴耶六眼对皮的，密码五百里面着呢，密码西巴耶 Corporation 都过来，但看也有他把的。รสชาติเนี่ยฮะมีมาสิตันเนี่ยสั่งเยอะเซ็มปีบีแมชลาหน้าสักคนเนี่ยเนี่ยสิ่งเปล่าแค่นั้นก็รสชาติดูจะยากกว่าเยอะวันจีอเลซันดาฟอร์เมนต์ได้ยาวเข้าไปไอ้เนี่ยแต่ยังเทมาเดนนั่งยันตัวเองสนับยาดูเรื่องก็สิตันเนี่ยเจ้าก็จำเป็นพิคับผิวคุยอะไรลูกได้ยาวจ่อได้ส่งเข้าไปไอ้ที่สิ่งเปล่าแค่นั้นมารสชาติD 72 tenkari, Mi G 29 tai liyan dwe ne, Mi 24 sit thong yahe yem dwe pawin khe paare. Kula tamaka long chong ye kaunzi, Amirian apwe wen na ngan takku phyate, Risha na ngan ha miyama sita go silan na pyesi yang cha ne de adiga na ngan takku phyabi, Sit kaunzi go dankha ye yu me long chong ye kaunzi song phyache go tayong ne adu kankwa kere na ngan le phyabare.拿场比较霸道，对面阿龙伯结束这么嘞。